ငါသမီးလေးလုံနိုင်မှာဖေးယုံနဲ့ ငါသမီးလေးလုံနိုင်မှာဖေးယုံ ပြိတ္တကြီးလည်းအခုဗီဒီယိုကိုအဆုံးထိကြည့်မယ်ဆိုတာကိုပြီးယုံတယ်ကိုပြီးတို့ရဲ့ဘဝမှာလည်းယုံကြည်ရတဲ့သူတွေကအမျိုးမျိုးဖြစ်နိုင်တယ်ပေါ့နော်မိသားစုတငယ်ချင်းစသဖြင့်ပေါ့ဒီကနေ့မှာတော့ကိုပြီးရဲ့တငယ်ချင်းတွေကိုသူတို့ရဲ့ယုံကြည်ရတဲ့သူကဘယ်သူဖြစ်မလဲဆိုတာကိုမေးမြန်းကြည့်ပါမယ်ဖြစ်ပါတယ်တတဲ့ဘဝမှာယုံကြည်ရဆုံးသူတယောက်ဆိုဘယ်သူဖြစ်မလဲတတဲ့မှာပေါ့ဟောအဲ့ဆိုရင်ဟိုနေ့က BTS VMB concert ဝယ်ပေးရမှာတတဲ့ပြီးလို့ငွားလဲဟုတ်တယ်တယောက်ပဲရှိရမောင်နှမ2ယောက်ပဲရှိရဟုတ်တယ်မောင်နှမ2ယောက်တတဲ့ကကြအငယ်ဆိုအိမ်ကိုဘယ်ကလေးကပူစားထားတတဲ့မှာတည်ရပေါ့နော်သူညီမလေးဘလို့ယူလဲပါညာဆိုလို့မျိုးတည်ရော surprise ပေါ့နော်ပြီးမွေးနေ့လက်ဆောင်အနေနဲ့ရောသူရအောင်လုပ်ပေးမယ်ဆိုပြီးတော့ဇွတ်တွေဝယ်ပေးရတတဲ့မှာကြမဟုတ်ဘူး VIP မမရရင်မကြည့်ရအောင်အဲ့လိုမျိုးညကြည့်မှကြည့်တော့အရှိဆုံးကနေပဲကြည့်အောင်လေဆိုတော့ handshake တွေပါလောက်ခံတော့ရအောင်အဲ့လိုကြည့်ရတာအမားနဲ့ကယုံကြည်မှုရမ်းရှိပြီးတော့တအားချစ်မဲ့ဆက်ဆံရေးရှင်နေပေါ့နော်ဟုတ်တယ်မိသားစု၄ယောက်ဘယ်တော့အတူတူပဲအဲ့လိုမျိုးပဲဆိုတော့အဲ့လိုမျိုးပို့ပြီးတော့ရင်းနှီးရဲ့မတဲ့တူနေတာဒါမှမဟုတ်အရန်တဲကြအရန်တဲတွေမှာပါတယ်ရှင်သူမျက်စိရှိအဲ့လိုမျိုး15မိနစ်လောက်ဖြတ်မလျှောက်ဘူးဆိုလို့ရှိရင်တက်မိတဲ့အဲ့လိုမျိုးမတဲခဲ့တဲ့အချိန်ကြီးရှိခဲ့ဘူးလားတတဲတို့ညောက်ကကြာမင်းကလေးဆိုမြဲအဲ့လိုမျိုးအစအရန်ကျန်းတာတခုခုဆိုလက်အရန်ပါတာပေါ့နော်တစ်ခေါက်ကမမရဆိုစတာအစလုံးမျိုးတတဲချီမာကြီးကသူ့ပါဇက်ထဲရောက်တော့အစလုံးတော့မှငူပြောမခေါ်တော့ဘူးသူကမခေါ်ဘူးပြီးကြတူပြန်ခေါ်တာအမကဘာလို့ကိုယ့်ရဲ့ယုံကြည်တဲ့သူတယောက်ဖြစ်နေတာကြီးလဲပြီးသားတယ်အဖေမိနဲ့တိုင်မင်လို့မရတဲ့ကိစ္စတွေဆိုလို့ရှိရင်လည်းသူနဲ့တိုင်မင်လို့ရတယ်တပတ်ပတ်နေရလောက်ဖုန်းပြောဖြစ်လဲနေတိုင်းပြောဖြစ်တယ်အဲ့ဆိုရင်ပြောတဲ့ခါမှာဘာတွေအဓိကပြောဖြစ်ဒါမိုက်တယ်တခုဆိုလည်းနင်လှနေရရင်သူအားရဖုန်းပေးပြီးခိုင်းတယ်နှစ်ယောက်လုံးက Unite ဆင်းများလားဟုတ်တယ် Unite ချင်းဆိုအဲ့လောက်ဒီဖုန်းပေးသိမ့်မကုန်တော့ဘူးကွာကိုပြီးကဆက်သွယ်မှုတစ်ခုမှစတတယုံကြည်မှုစီတို့ဆိုတဲ့ဗီဒီယိုလေးတစ်ပုဒ်ရှိတယ်ပေါ့နော်အဲ့ဒီတည်းအတိုင်းအချင်းချင်းအဆက်မပြတ်ဆက်သွယ်နေပြီးတော့ပေါ့နော်ယုံကြည်မှုတွေပို့တိုးအောင်ကိုပြီးက support လုပ်ချင်တဲ့အနေနဲ့ challenge လေးတစ်ခုရှိတယ်တတဲ့ရဲ့အမောက်ဖုန်းခေါ်ပြီးတော့ညီမလေးကိုယုံကြည်ပြီးတော့အဆဆရရ view site ပေးပြီးချစ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုပြီးတခွန်းနဲ့ပြောနိုင်ကိုပြီးက Unite ဖုန်းပေး1000ဖြစ်ပြီပဲခေါ်လိုက်မယ်နော် Okay Hello ဝီဖုန်းပြောလို့ရလားရတယ်တတဲကိုအမြဲယုံကြည်ပြီးတော့အဆဆရရ view site ပေးလို့ကျေးဇူးပဲနော်ရပါတယ်ဘာပြောဘာတော့အဘယ်တကယ်ချစ်ကြတာပဲရပါပြီချက်ချင်းမကင်ဘူးတော့ထင်းနေတာကျေးဇူးတင်ပါတယ်ခင်ဗျာနောက်လည်းဒီချက်မကပေါ့နော်ကိုရဲ့အမကိုပြီးတော့ဟိုယုံကြည်ပြီးတော့ချစ်ပေးနိုင်ပါသေးပေါ့နော်အမရဲ့ချစ်ချင်းမြတ်တာကိုလည်းပိုရရှိပါစေလို့ကိုပြည့်လည်းဆုတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါဆက်သွယ်မို့တစ်ခါမှစတတယုံကြည်